我下面就来上毛，里面还有一个七万四百多块，这个在的话，这个有五十三百多块的，所以就一直，我以后我们都我在上毛，我们的，一定就到第一 program 三月起嘛，将把衣服用完了吧嘞，对吧？将把衣服洗完了，Be filled with the Spirit, no. When you know that people are poor today, no, when you know that people are poor, so you know, general. But the nine in a level yare, the bad life of a study in a level yare, then I jump at the neck cost that we do yare, when you know that you watch it. So tomorrow night, what about it? So along the way, you know, we're not.When you know that you are at the top of the land, you wish that you will never come out of the imagination. Now, they feel the Holy Spirit. When you know that you are going to the day, she will touch your own consequences. For us, you are to the day, China, you will not come out of the land, when you are not here, you will not come out of the land. Look about the whole child of Command alone, the name of each other, look about the land, that's the name of each other, for us, Jesus, you are.အတ္တတိကိုရရှိကတဲ့ပုံမှာဆက်ကနေတယ်ပြန်မချင်းရွံ့နေချင်းများကိုပရောရှင်ဖယ်ရှားပြည့်တဲ့အခုချိန်မှာကိုရောဒီအချိန်ကိုအာယုံစိုက်ပြီးတကလာဒီနေ့ကိုရောရှင်တို့ခပ်တော်ကိုခံယူနိုင်ဖို့ရန်ကိုရောရှင်တို့တော်တော်များများဖွင့်ပြီးပါယေရှုတော်ချီးမွမ်းခံတယ်ယေရှုနာမ၌ဆုတောင်းဆက်ကနေပါ၏အာမင်ဝိညာဉ်တော်နဲ့ပြောတဲ့အတ္တဖြစ်တယ်ဟာ Be filled with the Holy Spirit ဝိညာဉ်တော်ဦးဆောင်တဲ့အတ္တဆေရှမဟာဂျမဆေရှမဟာအူမမယောဇေကျွန်တော်တို့ရဲ့အပိလူချတော့ဒီအပြည့်ဆက်ပြီးရှာမှာကျွန်တော်အဲအိပ်ဟောရစာကျင်းနာအငယ်ဆက်ရှိကနေဆက်တဲ့ဒီကျွန်တော်ပြောချင်အောင်အိပ်ဟောရစာကျင်းနာအငယ်ဆက်ရှိကနေဆက်တဲ့ဒီလေနုံကျူးစီတတ်သောသတိရင်ဖြင့်ရစ်မှုချင်းကိုရှောင်၍ဝိညာဉ်တော်၏ပြည့်စုံရဲ့ရှိကြသောနော်စာလံခြင်းမှစသောတပတ်ခြင်းအမျိုးမျိုးတို့ကိုအချင်းချင်းပြောဆိုဖတ်၍နူးညံ့သောစိတ်နှလုံးနှင့်ဘုရားသခင်ရှိတော်၌ကျူးအေး၍အချင်းဆိုကြသောနော်ခတ်သိမ်းသောအရာတို့၌ကျေးဇူးတော်ကြီးလာပါ၏ဟုငါတို့သခင်ယေရှုခရစ်နာမတော်ကိုထောက်၍ခမည်းတော်ဘုရားရှိကာလအစမပြတ်ဝန်ခံကြတော့အာမင်နော်ဝိညာဉ်တော်နဲ့ပြည့်စုံရရှိကြတော့တော့ဘလို့ပြည့်စုံရမလဲဆိုရင်အမစာလံတစ်ချက်မှစတော့ဓမ္မတစ်ချင်းအမျိုးမျိုးကိုအချင်းချင်းပြောဆိုဖတ်ပြီးလူမျက်တော်စိတ်တော်နဲ့ဘုရားရှင်ရှိတော်၌ကျူရင်းချင်းဆိုကြတော့ဝိညာဉ်တော်နဲ့ပြည့်ဝခြင်းဒီနေ့ကျွန်တော်တို့စာလံချင်းဆိုဖို့ဘုရားရှင်ကဒီနေ့ပြောပြတယ်စာလံချင်းဆိုဖို့ပဲမဟုတ်ဘူးနော်တချို့ကတော့ယုံကြည်သူဖြစ်ပြီးဘုရားနဲ့ကျွန်တော်နဲ့အမြဲတမ်းမိသားရရှိတယ်မှန်တယ်အဲ့ဒါလည်းပဲကျွန်တော်ကလုံးလုံးဘုရားတကယ်ကိုတချို့ရှိတယ်နေတိုင်းကျန်တာပဲဆိုတော့နေ့တိုင်းတရားဟောချက်နေနားထောင်တယ်တကယ်ရှိတယ်ဒါပေမဲ့သူ့မှာဘာလို့အဲ့ဒီလဲဆိုရင်ဝိညာဉ်တော်နဲ့ပြည့်ဝခြင်းဆိုတဲ့တော့အရင်ချင်းတစ်ခုဖြစ်နေတဲ့အချင်းချင်းပြောချင်တာစာလံတစ်ချင်းဆိုပြီးတော့အချင်းချင်းနော်အချင်းချင်းပြောဆိုဖတ်ရွေးတဲ့အချင်းချင်းမေတ္တာဟာရကျွန်တော်တက်တာမှရှိရမှာဖြစ်တယ်နော်အဲ့ဒါကိုကျွန်တော်ပြီးဝချင်းဆိုတော့အရင်ချင်းခုပြတယ်လို့ဆိုတော့ယုစီဟန်ဒီကွာဇာတ်ကောမှာရှောက်ဝတ်တဲ့ဘောမှာဟိစပဟိစပမွေးဒီကစားပါဟိကောလာစဖို့ဘောလို့ပါသာတဲ့ကောမှာဇောနာတာစေရှမဟာဇောနာတော့မသိစစ်ပါလားเนาะကျွန်တော်တို့ဘုရားတိုင်းစီမှာဝိညာဉ်တော်ဘုရားကတော့ရှိပြီးသားဖြစ်တယ်ခြင်းအောင်ပြီးသားဖြစ်တယ်เนาะသခင်ယေရှုခရစ်တော်ကောင်းကင်နိုင်ငံကိုပြန်တက်သွားတဲ့အခါမှာဥပစက်ဆရာတို့သူပို့ပြီးဆိုတော့ကျွန်တော်ကเนาะအဲဝိညာဉ်တော်ဘုရားကင်းအောင်တဲ့ဘိမှန်တော်ဖြစ်တယ်ဆိုကြတယ်เนาะကျွန်တော်တို့เนาะဘုရားဘက်တော်ကျွန်တော်ပြီးရတယ်ဆိုတော့ကျွန်တော်တို့ယောဘဝရစာခန်းကြီး၈ခန်းငယ်၉၀ကိုကျွန်တော်တို့ချက်ကြည့်ကြအောင်ယောဘဝရစာခန်းကြီး၈ခန်းငယ်၉၀
တော်မူလျင်သင်တို့ဒီဇာတိပဂတိပန်း၌ရှိကြသည်မဟုတ်ဝိညာဉ်ပဂတိပန်း၌ရှိကြ၏ခရစ်တော်၏ဝိညာဉ်ကိုမရသောသူဤကခရစ်တော်နှင့်မဆိုင်ခရစ်တော်၏သင်တို့ထဲ၌ရှိတော်မူလျင်ကိုယ်ကာယသည်အပြစ်ကြောင့်အသေဖြစ်တော်လည်းဝိညာဉ်တော်ဝိညာဉ်မူကားပြောင်းလဲခြင်းကြောင့်အသက်ရှင်လျက်ရှိ၏ဒီမှာအဓိကပြောချင်တာပါလို့ဆိုတော့ဘုရားရှင်ဝိညာဉ်တော်၏သင်တို့ထဲ၌ကျင်းဝတ်တော်မူလျင်ဘုရားရှင်ရဲ့ဝိညာဉ်တော်ကကျွန်တော်တို့ထဲမှာကျင်းဝတ်နေတယ်ပြေးဝရတယ်ဝိညာဉ်တော်နဲ့ဖြည့်ခံရတဲ့အတ္တဝိညာဉ်တော်ပြေးဝရတဲ့အတ္တဆိုတာဖြည့်တယ်ပြေးဝရတယ်ဆိုတာက Greek စကားလို့ပါတယ်ဆိုလို့ရှိရင် plural လို့ခေါ်တယ်နော် plural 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 ဆိုတဲ့စကားလုံးကနံပါတ်1ချက်ပါဆို pressure PR PR လို့ဆိုတာဖြစ်တယ်ပါလဲဆိုတော့ကျတို့လေးစည်းကရွက်လေးစည်းကတော့ပင်နမှာဘလို့သွားတယ်ပြည်တိကဘာအဖြစ်သွားတာလေးအားဖြစ်သွားတာစက်လည်းမဟုတ်ရွက်လေးပြန်ဝဲကျွန်တော်တို့ပြည်တယ်ရွက်လေးရွက်တိုင်ကြည့်ခြင်းအဲရွက်တိုင်ကိုခါတဲ့ရွက်တိုင်ကိုစီစီရလို့ပြောရွက်တိုင်ကိုကျွန်တော်တို့ဒီလိုပြောတာချိုးလေးပါလေဒီလိုစီရလို့ပြောကိုသွားခြင်းနဲ့ဘောလို့သွားသွားလေးဖြားနေပေါ့နော်လေးဖြားနေပေါ့ကျွန်တော်ကဝိညာဉ်တော်ရဲ့ဥစားဖို့ဝိညာဉ်တော်ရဲ့ဖြားနေဝိညာဉ်တော်ရဲ့တုံးပို့ခြင်းနဲ့ကျွန်တော်သွားမှာဖြစ်တယ်ဟာလေလုယာနော်ဝိညာဉ်တော်နဲ့တွေ့ဖို့ချင်းအဖြစ်ကျွန်တော်သွားရဆိုလို့ရှိရင်ဘယ်ညာမျိုးကျွန်တော်သွားမလဲဝိညာဉ်တော်ကျွန်တော်ကိုဘယ်ညာမျိုးပို့မလဲဝိညာဉ်တော်ရဲ့တွန်းအားနဲ့ဝိညာဉ်တော်ရဲ့ဝိညာဉ်တော်ရဲ့ဖိအားနဲ့ကျွန်တော်သွားမယ်ဆိုလို့ရှိရင်ဝိညာဉ်တော်ကတော့ကျွန်တော်ကိုနော်နိုင်ကလပ်တော့ကျွန်တော်ဖိအားပေးမှာတော့မဟုတ်သေးတယ်အဲ့ဒါဆိုရင်တော့ဝိညာဉ်တော်ဝိညာဉ်ပဲဘာဝိညာဉ်တော့မသိဘူးနော်ဝိညာဉ်တော်ရဲ့တွန်းအားကကျွန်တော်ကိုစေရဆိုတဲ့ဘက်ကိုကျွန်တော်ဖျားပြီးမှာပေါ့ဝိညာဉ်တော်ရဲ့ဖျားကကျွန်တော်ကိုဝိညာဉ်တော်ရဲ့ဖျားကကျွန်တော်ကိုညကတော်မို့ချုပ်ကြည့်အင်္ဂုပြာလာတက်တဲ့ဘက်ကိုဖျားဝိညာဉ်တော်ရဲ့ဖျားကတော့မဟုတ်ဘူးနော်ဝိညာဉ်တော်ရဲ့ဖျားကတစ်ချိန်လုံးညင်ညူပြီးတော့တစ်ချိန်လုံးလူများတွေကပြစ်ရှာလူများတွေကပြင့်မြင်တစ်ချိန်လုံးပုဂ္ဂိုလ်ကို negative ဖြစ်တဲ့ဘက်ကိုဖျားပြီးမှာမဟုတ်သေးဘူးနော်ကျွန်တော်အဲ့လိုမျိုးအကျဉ်းစာရိတ္တရဲ့ကျွန်တော်ရှိနေတယ်ဆိုရင်ဒီဝိညာဉ်တော်ရဲ့ဖြစ်အားလားကျွန်တော်စာရရဲ့ဖြစ်အားလားကျွန်တော်စတဲ့အစီအစဉ်ရမှာဖြစ်တယ်။စာရကတော့ဖြစ်မှာပဲ။နော်ဒီအဘက်ကကျွန်တော်တို့အဲတခင်ယေရှုခရစ်ခရစ်စတန်ကယ်လန်ဒါရောက်ပါလို့နော်ခရစ်ယာန်ဒီမှာကယ်လန်ဒါရှိရခရစ်စတန်ကယ်လန်ဒါဆိုတဲ့ရှိတော့ liturgical calendar လို့ခေါ်တယ်။ Oh wow တို့ကအဲ January လတည့်ရက်ကနေ December 31ရက်နေ့ထိတနေ့ပတ်လို့တို့ကသူရဲ့ဒီတစ်ပတ်ကဘာနေ့ဒီတစ်ပတ်ကဘာနေ့အဲ့လိုရှိရယ်ကျွန်တော်အကြောင်း Children's Day ဆိုတာဖြစ်လာတယ်เนาะမိခင်များလေးတို့ Children's Day တို့ Father's Day တို့ပြောရှင် Easter တို့เนาะ Christmas တို့အဲ့လိုရှိရယ်ခြားတယ်ပါလေအများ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 ပဲเนาะကျွန်တော်အဲ့ဒါအဲ့လို Christian Calendar လို့ခေါ်တယ်အဲ့ဒါမှဆိုဒီဘက်ကဘာကြားလဲဆိုယေရှုခရစ်တော်เนาะဒီနေ့နေ့ချင်းခံတဲ့ဘက်ဆိုပြီးတော့တက်မှာတာယေရှုခရစ်တော်ကနေ့ချင်းခံပြီးတော့နေ့ချင်းခံတဲ့ဘက်ကပြီးခဲ့တဲ့ဘက်ကဒီဘက်ကအခုတော့နော်စာရရဲ့စုံစမ်းချက်ကိုခံရတဲ့ပတ်ရက်40အရှာအစားဆောင်တယ်လေ။နော်ဆိုတော့နေချင်းခံပြရတဲ့တော်ရက်ထွက်ပြီးတော့ဒီရက်40အရှာဆောင်အစားဆောင်တဲ့ချိန်မှာစာရမရှိတဲ့သူ့ကိုနေကုန်တာ။နော်သူ့ကိုဖိအားပေးတဲ့ကြာကဝိညာဉ်တော်ဖြစ်တဲ့အတွက်ကြောင့်ဝိညာဉ်တော်ကဂျုံးခဲ့လို့သူ့ကိုမှဆင်းတာပြီးခါလာဒါကမရဲ့မချစ်တဲ့ပါတာဖြစ်တယ်။မချစ်တဲ့ group ဖြစ်တယ်ဆိုတော့ဒီနေ့ဘုရားရှင်ကဝိညာဉ်တော်အားဖြင့်ဒီနေ့စကားပြောတာကဥစ္စာကဝိညာဉ်တော်ဖျားကိန်းအောက်တဲ့ခါမှာဝိညာဉ်ရဲ့ဖြစ်အားနဲ့သူအသက်ရှင်တဲ့ခါမှာစာတရဲ့နောက်ဆက်ခြင်းစုံစမ်းတွေကိုတော့ကောင်းခံတယ်။ဒါကြောင့်လေဝိညာဉ်ရဲ့ဖြစ်အားနဲ့ကျွန်တော်အသက်ရှင်နေဆိုလို့ရှိရင်စာတရဲ့လက်ဖြာစာတရဲ့လက်ကွက်စာတရဲ့စုံစမ်းခြင်းကိုကျွန်တော်ကောင်းခံနိုင်ရမှာဖြစ်တယ်။ဟာလေလုယ။ကျွန်တော်ခံနိုင်ရတယ်။စာတရဲ့စုံစမ်းခြင်းကျွန်တော်ခံနိုင်ရတယ်။နေ့ရက်စတဲ့ကျွန်တော်တော့အမှုအရာအသေးသေးလေးကစာအမှုအရာအကြီးကြီးကြီးကျွန်တော်ကဒီစာတရဲ့စုံစမ်းခြင်းကိုဝိညာဉ်တော်ကူဆောင်ရဲ့ဝိညာဉ်တော်ဖြစ်အားနဲ့တော်တဲ့တသက်ဆိုလို့ရှိရင်အဲ့လိုမျိုးဖြစ်မှာဖြစ်တယ်။တခင်ယေရှုခရစ်တော်စာရန်သူ့ကိုအကြီးကျယ်နောက်ဆက်ဒါမဲ့သူစာရန်ကိုလောကဘက်ကနေပြန်ပြီးတော့တက်ခဲ့တဲ့အခါဒီနေ့ဝိညာဉ်တော်သူ့စီမှာရှိတဲ့ဒီဝိညာဉ်တော်ကအာကြီးကလည်းဒီစာရန်ကိုအောင်းထုတ်တယ်အစီအစီတက်တယ်ဒီနေ့ကျွန်တော်တို့လည်းဒီအလားဘုရားရှင်ကပေးလာဖြစ်တယ်။အချင်းစာရန်အားလုံးလို့ဆိုတော့ကျွန်တော်ပြောနိုင်ပါဖြစ်တယ်။နာမတော့ဆုံးငါရှိတာတော့မဟုတ်ဘူး။နော်
မဟုတ်တာလုပ်တော့မှာဆိုလို့ရှိရင်အချင်းစာနဲ့အနောက်ဆုံးမရှိရတော့ပဲအဲစာရက်ပို့ပြီးတော့မှကျွန်တော်ကပို့ပြီးတော့မကောင်းတဲ့ဘက်မှာဆိုစာရက်နဲ့တော့မှကျွန်တော်ပို့ပြီးတော့မှနစ်တက်တယ်တုတ်တယ်ဟောဒီနေ့ဘုရားရှိရဲ့ကိုညတော်နဲ့ဒီပြီးခဲ့တဲ့တက်တာပါဒီနေ့ကျွန်တော်ကကိုညတော်အသက်လိုချင်တဲ့တက်တာပဲကျွန်တော်ဒီနေ့အသက်ရှင်ပါခဲ့တယ်ခုနကပြောခဲ့တယ်ကျွန်တော်အေဖာဝါရဆာလုံးကျူးသောအရာတွေနဲ့ကျွန်တော်တို့ကရှောင်ပြီးတော့လာဝိညာဉ်တော်နဲ့ပြောရတဲ့အသက်တာရှိကြပါဆိုပြီးဘုရားရှင်ကကျွန်တော်တို့ပြောတာတွေ့တော့ဘုက္ခဘတ်တော်ကျွန်တော်တို့တွေ့ရတယ်တစ်ချက်တည်းကြည့်ကြည့်အောင်အေဖက်ဝါဒစာအခန်းကြီး5အခန်း28အေဖက်ဝါဒစာအခန်းကြီး5အခန်း28လူချူးစီတဲ့တော်စပြီးရတဲ့ရေပိုးချင်းကိုရှောင်ရေပိုးချင်းကိုရှောင်ယူဝိညာဉ်တော်ရဲ့ပြည့်စုံတဲ့ရှိကြတော့လုံးချူးစီတဲ့တော်စပြီးရင်ရေမိုးချင်းကိုရှောင်ရွေးနော်ဝိညာဉ်ရဲ့ဥဆောင်ချင်းကိုဝိညာဉ်ရဲ့ပြည့်စုံရရှိကြပါဆိုပြီးဒီနောက်ဘက်တော့ကျွန်တော်တို့ရရတယ်နော်နောက်တစ်ခုပလယ်ရောဆိုတဲ့စကားလုံးရဲ့အသေးပဲ permeation permeation ဆိုရောနောကနော် permeation ဆိုရောနောကကျွန်တော်တို့ยีเนี่ยมาซ่าแค่ได้รู้สิบ่ผิดบ่ได้ไอ้ยีก็งันตัวได้ซ่าแค่ได้แล้วไอ้ยีงันตัวยอไอ้เรามียีรู้ขอดีล่ะยีรู้ขอได้แต่ไม่พาป่าได้ซ่าแมยีซ่าแมยีสรุปว่าจูรู้ดีกว่าได้ซ่าแมยีซ่าบ่บ่ไอ้เรายอนอก็ล่ะโนว่าวิญญาณพญาจูรู้แท้มาชื่อพี่แล้ววิญญาณเนี่ยตะโกเนี่ยวิญญาณเนี่ยခေါ်အားနဲ့ကျွန်တော်ရောနှောသွားတဲ့ခါမှာကျွန်တော်ကကျွန်တော်မဟုတ်တော့ Dennis is no no more Dennis Dennis or Dennis ပဲတော့တော့လေဟုတ်စာတိပဂတိဒီစား Dennis မဟုတ်တော့ဝိညာဉ်တော်နဲ့ပြောရတဲ့ Dennis ဖြစ်သွားပြီအဲ့ဒါမှကျွန်တော်ရဲ့ identity အစစ်ဖြစ်တယ်ဒီလိုမှမဟုတ်ဘူးဒီနေ့အဲ့တော့ကြောင့်ကျွန်တော်တို့မဟုတ်တာတော့နေတယ်ကျွန်တော်တို့တွေစိတ်တူတက်နေတည်ရဆိုလို့ရှိရင်အပြည့်အဝကတော့ကျွန်တော်ပြောတော့အာမင်လို့ကျွန်တော်ခေါ်ရပြီ။ဘာဖြစ်လဲဆိုတော့ဒါကကျွန်တော်မဟုတ်ဘူးလို့ကျွန်တော်ခံရအောင်ပြည့်။ This is not me. This is not me. This is not me. I am better. ကျွန်တော်ဘယ်ခံရအောင်ပြည့်။နော်။ငါကတော့ချင်တော့အပြည့်ချပဲလုပ်နေတာပဲမထူတော့ပါဘူးဆိုလို့ရှိရင်တော့သွားပြီ။အမေရဲ့ကျွန်တော်ဘယ်ခံရမှာ။ဒါကလည်းကျွန်တော်စိတ်ပူလာတဲ့အခါမှာစိတ်တို့တခုလုံးပြီးသွားတယ်လုပ်ပြီးသွားပြီဆိုလို့ရှိရင်ဒါမှမဟုတ်ဘူး။ This is not me. ဒါမှမဟုတ်ဘူး။ငါကပူလေဆိုလို့ရှိရင်ဝိညာဉ်တော်နဲ့ပြည့်ဝတဲ့နော်စိတ်ရှိတတ်တဲ့လူမျက်တိမ်ဝေးတဲ့စကားအကောင်းနဲ့ပြောတဲ့လူများကိုခွန်အားပေးတတ်တဲ့ဒင်းနစ်ဆောက်တယ်ဆိုရင်ကျွန်တော်ခွန်အားပေးပြန်ပြီးတော့ခွန်အားပေးတယ်အဲ့လိုမျိုးခွန်အားပေးတဲ့ကျွန်တော်ရဲ့အခြေဆုံးမကောင်းတဲ့အရာတွေပြန်နဲ့ပြောင်းတော့အဲ့ဒါကြားရှိလို့ကျွန်တော်ပြောတယ်အာမင်နော်ကျွန်တော်ရဲ့ true identity ကျွန်တော်တို့ကဘသူဖြစ်တယ်ဘယ်ဟာဖြစ်တယ်ဆိုတာဘုရားရှင်ကိုကျွန်တော်ကဲကဲပိုင်ရှင်နဲ့လက်ခံယုံကြည်ပြီးနောက်ပိုင်းဝိညာဉ်တော်ဘုရားရဲ့အုပ်ချုပ်ချက်ကိုခံပြီးနောက်ပိုင်းမှာကျွန်တော်ရဲ့ identity ကလုံးဝချိန်ဆတာဖြစ်တယ်ဒီကောင်မှာတော့စာတန်ကတော့ကျွန်တော်ကိုမင်းကလူဟောင်းပဲဖြစ်တော့ဆိုပြီးစာတန်ကလည်းကျွန်တော်ကိုအမြဲတမ်းတော့ပါနော်ကျွန်တော်ရဲ့အုံလောက်မှာမင်းကလူဟောင်းဖြစ်တယ်ကျွန်တော်ရဲ့စဉ်းစားချက်ကငါကဆက်စုပ်ယုံရှာပွဲကောင်းတော့တော့ဖြစ်တယ်မကောင်းတော့တော့ဖြစ်တယ်အဲ့ဒါပဲနော်အဲ့တော့တချင်နေတယ်မှာလေဘယ်တော့မှမရောတဲ့မကြီးနဲ့ဒူလေးအကြိုက်ဆုံးတချင်ကပါလေ။မရှိတဲ့ကြာ။နောက်တာမြေကြီးရေးဆက်ချင်အကြိုက်ဆုံးပဲ။ဒီမှာတော့တိတ်လို့ဆိုပြဘူး။ဒီမှာတော့နော်အဲ့တော့လောကကျွန်တော်တို့အသက်တော်တဲ့တကယ်ကိုအချွတ်တဲ့တကယ်ကိုတိတဲ့တကြောင်အဲ့ချင်းတိတ်လို့ဆို Praise the Lord ။ချီးမွမ်းခြင်းပဲဆိုရယ်နော်။ဒါမြေမှာဒီမှာဒီတော့တချင်လို့နောက်တာမြေကြီးရေးနောက်တာမြေကြီးရေးဆန်ပြီးလဲဆိုထားတယ်။နောက်နောက်တာမြေကြီးဆိုတာဟိုပါလေအပိုင်ကျွန်တော်မိသွားပြီကျွန်တော်ကရနေတက်သွားရအန်တီရှယ်သွားရှေအန်တီရှယ်သွားရှယ်သွားလဲဆိုတော့လေသူကကျွန်တော်မေယိုကရနေတက်သွားခဏလာလဲအဲ့အချင်းနဲ့နောက်တစ်ခေါက်လာလဲအဲ့အချင်းနဲ့နောက်သားမျက်ရည်နဲ့ဝင်ပြီးတော့နောက်ဆိုရဲလူမျက်ရည်ရှိတယ်နောက်သားမျက်ရည်တစ်ချင်းလုံးနောက်သားပဲရရှိကြတယ်ဒါပေမဲ့ဒါဆန်တာကကျွန်တော်အဲ့အားဖြင့်ကျွန်တော်ဒီလိုဆွဲထားတာတကယ်ဒီကမတော်တော့ This is my true identity နော်ဖျားကြောင့်သွားခြင်းစိတ်မရှိတော့ဘူးဒါမှမဟုတ်ဘုခါလိုက်အာမင်နော်ကိုယ့်ကိုယ်မှာမှချီးရုပ်ဆိုးရလို့မြင်ဒါမှမဟုတ်ဘူးလို့ပြောလိုက်ဘုခါလိုက် Praise the Lord နော်ဒါမှမဟုတ်ဘူးနော်ကိုကျက်တဲ့သူကကိုမကျက်တာလို့ရှင်ဘယ်လိုပြောအောင်လဲ
나 막 허우. 너가 어째게 누 너가 왜 이렇게 나? 너, 서로 알아서 이렇게 짜나는 거. 너 서로 배야가 죽는 거지. What is your true identity? What is your true identity? 사람과 죽는 거지. 죽는 true identity. 너 안녕한 죽는 거지. 피아스 이거야. 죽는 거면 뛰어오는 거야. 안녕한 거지. 너 감정 돼. 다음에 죽는 거야. 저로 예 피자마가 저로 소리는 그게 어떻게 고 아이덴티티가 저로 예 피체가 예수께 떠는 것 같아요. 아멘. 웬니노의 동사 지는 것 같아요. 웬니노가 내 요로비 하라 웬니노가 시에 너 세시에다 떠야리 침대에 야리 니다리 웬니디 그리 갈라디 오라사 칸치나 편에 세네 침친 너 세시친 디칸친 까고도 쪼끼친 진수두대친 체인으로 냐고 룸친에 빼이친에 고스마 페이지한 문제하고 시인하마 누구냐? 자 문제는 지비로고 배우매 누우매 알았나? 고스마 시대하려고 꼭 가르치는 배도마 강진이 남기고 저런 데다가 페이지하고 냐이 시대 도마매 냐이 냐이 시대 가드에 저런 도마매 장세이 도마매 후아드에 다드에 저런 도마매 냐이 시대 저런 패스한 지진에 꽃띠배 꽃띠배 누냐고 꽃티베서 누냐고 뭐 외치고 누냐고 누구 묘네 고사지 나이 말하고 막 외사고를 뺏어 물어봐 진짜 비로 커세토 내면 비바에 지금 이야기 시대 고가 커세토 사람에 누냐고 바가 외치 기다 찌라 그 야심아 지금 우리 강지민 안 나이 계신 이 말이야 아멘 서로 our true identity 저거 시진 저거 시마 시진에 맞아 그 야심 단단 전에 사야 아멘. 그래. 사 단순한 원인으로네. 저로 요도 비어 저로 도로마 되게 원인으로 우선에 따라 비법이 소로신. 이게 저로. 강진이나 간사하고 되게. 에나가 원인으로네 피와레 따라 예. 원인으로네 피와레 따라 예. 미다가 나게 돼. 자 저로 교배하자. 나도 그거 봐서 도미니언. 플레로스 레 대비가 피와레 따라 원인으로네 피시 진행해야 돼서 그래. 도미니언 옥소진카야 웬니노 비야의 옥소진을 주로 칸고 있는 게 이기자 저로 보고도 옥소래 비인가 옥소래 소시 비인의 사가오 주로 뜻이면 되나 하는 거 비인 탄소 탄 탄소 타 탄소 소와 나소 나 비인 사소 사 에소 에 웬니노 비야가 이제 저로 옥소진을 가야 할 거고 웬니노 비야가 탄소 주로 나와 나소 나와 저거 스가이 버치네 저거 양거지네 스가오에 또 뭐 펄레서 저거 뭐 표현해 그래서 뭐로 바뀌네요 저거 끝나기 뭐 거치네 민 표조시 저거 쳐야 아멘 저거 쳐야 맞게 다 우리 너 우소진 에 우리 너 우소진 했다 그때 그래서 지금 이 공화 비치나 저 위민호 비월에 했다가 그룹 공사 봐래. 안녕히 계시는 후에 보세요. 너 저로 에파워라 싸워. 아칸지 19가 네. 아칸지나 하게 19가 네. 그러나 세팅고 좀로 패치면서 그러시면. 너 사례는 쳔마 싸도 도마의 쳔 아묘묘로고 쳔쳔 뼈서 패류뢰. 누냐도 생론의 비야. 대킨 비야 시로라이 주에이의 쳔 소자로. 칸땡노 아야로 나이 제지도 지나바 이고 가로 대킨 예수 그리스도의 나마로고 차위 카메라 비야시 가다 아세노게 원칸 자로 아멘 노 아시아고 가메야 되게 비로 나사테 크리도고 칸냐도 아피 아친친 디야 아오디야 오고 네이처 된 니자로 할렐루야 네이처 친 아얀이 지게 저로 여기다 진진 섰섰네요 아테도와 퍼시마 에이타마 니야를 자마 네이처는 보 아얀이 지다 아시안 크게 야래 냉차는 거. 두의 산하고 우의 산하로 교내는 거. 또로 고로 교내는 거. 워카네 좀 시작해라. 이거 말로. 코아지게 와고 안에래 그거 난사제. 내래 도와래 지게 두고 나이지체. 알아. 다음에 배가 어서 그래서 왜 이런 애 키워야 되다가 걔네 걔 누구라고 내차
ယ်မှသူတော့ရောက်ရှိဆိုနင်းထိုင်မထိုင်နင်းထိုင်မထိုင်ဆိုပြီးတော့တောင်းလိုက်တော့ကိုဦးစားပြနေကြတာဘုရားမဟုတ်ဘူးဟုတ်ဒါကြောင့်ရဲ့ true identity ဒီကမှာတော့ကလေးရ true identity မသိသေးဘူးမသိသေးတော့ဘုရားစားရရှိတယ်တောင်းရဘုရားငါကိယငါမိဟာဆိုတော့ဘုရားကျွန်တော်လူကြီးရလို့မဟုတ်ဘူးကျွန်တော်လူကြီးရလည်းသူ့ပါပဲဒါပေမဲ့အဲ့ဒါကကျွန်တော်ရဲ့ကျွန်တော်မဟုတ်ဘူးဆိုတော့ကျွန်တော်ဝန်ခံတာဖြစ်တယ်ကျွန်တော်ကအမြဲတမ်းပေးကမ်းစွန့်ကြဲချင်တာဖြစ်ရမှာဖြစ်တယ်။အမြဲတမ်းနှိမ့်ချပြီးပါတာကြောင့်လည်းကြောင့်တရားဟောပြောင်းနှိမ့်ချပြီးတော့တို့အကျိုးကိုပို့ကျတဲ့ပို့ပြီးတော့ဦးစားပေးနိုင်ရမယ်လို့ဖြစ်တယ်။ဆိုတော့ကျွန်တော်ပြောချင်တယ်။ဆာလတ်ချင်းမဆာတော့တပတ်ချင်းအမျိုးမျိုးကိုအချင်းချင်းပြောဆိုဖက်ယူရေလူညံ့တော့ဆက်လုံးနဲ့ဘုရားရှိတော်လက်ကျူးအိတ်တွေအချင်းစုကြတော့ချီးမွမ်းခြင်းဝိညာဉ်တော်ပြောရတဲ့တက္ကသိုလ်ကအချင်းလုံးချီးမွမ်းနေတယ်အချင်းလုံးဆာလတ်ချင်းကိုဆိုကတဲ့တော့ရအောင်ကြည့်ပြီးတော့ကြည်လာပါရောယေရှုခရစ်တော်ရဲ့နာမတော်ထောက်ပဲခမဲတော်ဘုရားရှိပါလားဆင်ပြေပေါ်မှာကြာပါကတဲ့တော့ရအောင်ကြည့်ပြီးတော့ကြည်မှန်းကတဲ့တော့ရအောင်ကြည့်ပြီးတော့ကြည်မှန်းအလုပ်ပြုတ်သွားတယ်ကြည့်ပြီးတော့ကြည်မှန်းနော်ကောင်းတဲ့တော့ရကြည့်ပြီးတော့ကြည်မှန်းနော်ကိုချစ်ရတဲ့တွေဆုံးရှုံးသွားတယ်ကြည့်ပြီးတော့ကြည်မှန်းနော်အချင်းမရေးကြည့်ပြီးတော့ကြည်မှန်းနော်ကျွန်တော်တက်ရှင်ပါအရာဘုံညုံနဲ့ပြီးွားရတဲ့တတ်တာရပုံစံဖြစ်တယ်။ဟာလေလုယ။လက်ခံတာဖြစ်တယ်ဟာလေလုယ။ဆာလတ်ချင်းကိုဆိုပြီးတော့အမြဲတမ်းဒီနေ့ဘုရားရှိခိုးကျူးရရမှာဖြစ်တယ်။ကျွန်တော်တို့ကဆာလတ်ချင်းကိုဆိုပြီးတော့အမြဲတမ်းကျူးရရလို့ဖြစ်တယ်။ဘုရားကိုအမြဲတမ်းချီးမွမ်းနေလို့ဖြစ်တယ်။နော်။ကျေးဇူးတော်ချီးမားတယ်ဘောအမြဲတမ်းဝန်ခံရလို့ဖြစ်တယ်။ဟာလေလုယ။ This is our true identity. ဟာလေလုယ။နော်။ဘာလို့ဆိုတော့ဒီတော့ဒီမှာဘုံညုံကဘုရားရှိတယ်။ဒီနေ့ဆာဒံကတူရဲ့ identity ငါဘသူဖြစ်တယ်ဆိုရတာမဖြစ်အောင်သူကပြောတာ။သူကလုတ်ပြီးလုတ်နေတာ။နော်ဆာရယ်လုတ်ပါတာ။အာဒံရဲ့ဧဝအဲ့ဒါပဲ။သူကျွန်တော်ကတိပြရတဲ့ဖြတ်စနစ်ကိုပြီးလို့ရှိရင်မင်းနဲ့ဆက်လို့ပြောရအောင်ဆိုတော့အဲ့ဒါနဲ့ဧဝနော်အဲသူရဲ့ true identity ကလေဘုရားပြလို့ဖြစ်တာဘုရားနဲ့ပုံတယ်ညီတာနော်ဘုရားနဲ့ပုံတယ်ညီလေဆိုတော့ဘုရားလိုပဲလေနမူရဲ့လေသူကဘုရားလိုပဲမသိဘူးလေမသိဘူးဘုံတော့မရှိဘူးလားရှိတယ်ဉာဏ်ပညာမရှိဘူးလားရှိတယ်လေရှိတော့ဝဲဦးမှာဘုရားကအာရုံကိုပြောရမလားမင်းကနာမည်ပေးတဲ့ကျန်တဲ့ဟာတွေကအကုန်လုံးမင်းနာမည်ပေးရမယ်။သူမင်းမောက်လည်းသူကနာမည်ပေးတယ်။အင်းဝဆိုတဲ့အတိတ်တွေကပါတယ်။အင်းဝဆိုတဲ့အတိတ်တွေကဂရိပါဒဆိုတော့အင်းဝဆိုတဲ့အတိတ်တွေကငါအသားရည်ဘူးတဲ့။ဆိုအတိတ်တွေ။အဲ့ဒါဘူးပြရတယ်။ဘုရားပြတော့အာဒံကပြတာအဲ့နာမည်။တမိစံမျိုးကိုနာမည်ပေးတာသူပဲ။အာဒံပဲနာမည်ပေးတာ။တန်ပြာတိဘာညာပေါ့လေ။နော်အဲတကယ်အချင်းကတည်းကရှိရှိတော့ပြောရှိရှိပါတော့တကယ်ရှိမှာပါအကုန်လုံးဖျားပြည့်ပြည့်စုံဖန်ဆင်းထားပြီလားเนาะရှိတဲ့ပြိဿနဲ့အားလုံးကိုနာမည်မထပ်အောင်သူကနာမည်ပေးနိုင်တယ်အဲ့တော့ဘုံတော့ရှိပါပညာမရှိပါရှိတယ်လေကြောက်တဲ့ဆရာမလို့ဘူးပတ်စံနဲ့တုံဆရာမလို့ဘူးခရစ်ကြောက်တဲ့ဆရာမလို့ဘူးပညာရှိပြီလားသိစီပါเนาะစကားပြောတတ်ပြီလားစကားပြောတတ်အောင်လည်းသင်ဆရာမလို့ဘူးအပြစ်ဝင်လာတော့မှပဲကျွန်တော်ကအပွားလာအပြစ်ဝင်လာတော့မှပဲကျွန်တော်ကအညာတင်ရတာစာတင်ရတာပြညာတော့အဲ့တော့ဘုရားတန်ကလေသူတို့ဘယ်လိုညာလဲဒီအပေရဲ့အမှုကိုစားပါတို့ဘုရားလိုဖြစ်နေပညာတက်လိမ့်မယ်ဘုရားကိတော့ဖြစ်နေနှခုရဲ့ပြိသာဟာယူလေဘုရားကိတော့ဖြစ်နေလို့ပြောတယ်အဲ့တော့ဘုလည်းဘုအဲ့ဒီအာဒံဆိုတဲ့ဧဝနဲ့အာဒံဆိုတဲ့ညောကတကယ်ဟဲ့ချင်းပြီးတော့စားတယ်စမ်းကြည့်။နှခုရည်နဲ့ဘုရားကိတော့မဟုတ်လား။ဟုတ်တယ်လေ။နှခုရည်နဲ့ဘုရားကိတော့ဟုတ်နေတာပဲလေ။ဘုရားကသူ့ရဲ့ပုံတယ်နဲ့အညီသူမိမနဲ့ယောက်ျားကိုဖန်ဆင်းတယ်လေ။မသိဘူးလေ။ထာဝရအသက်ရှင်တဲ့လူတွေလေ။ဘုရားနဲ့ဘုရားရဲ့တဏှာထဲမှာမျက်နှာချင်းဆိုင်ပြီးတော့စကားပြောခွင့်ရှိတဲ့ဘုရားရဲ့တော့အကုန်ချင်းဖက်ပြီးတော့သွားတာပိုင်ခွင့်ရှိတဲ့လူတွေလေ။အဲ့ဒါဘုရားကိတော့လူတွေပဲလေ။နကုံကလေးအဖြစ်တဲ့ဟာကိုစာတယ်ကအဲ့ဒါကြောင့်စာတယ်ကကျွန်တော်တို့ကိုလေလက်ထားတဲ့အခါမှာ
ဖေယစာရန်ကကျွန်တော်ကိုမှတ်လုံးပေးတဲ့အခါမှာကျွန်တော်တို့ရှိသီးသားဟာတွေကိုမမြင်အောင်စာရန်ကတော့ကျွန်တော်တို့မှတ်လုံးပေးတာဖြစ်တယ်ဒီပုံမှာတော့ဟာလေလုယာရှိသီးသားပဲအဲ့တော့စာရန်ကဒီအသီးကိုစားလိုက်ပြီးတော့ဖျားလို့ဖြစ်မယ်မျက်စိပွင့်မယ်အုံနောက်ပွင့်မယ်အဲ့တော့ကျွန်တော်တို့ကကျွန်တော်စီမှာရှိသီးသားကျွန်တော်ချမ်းသာခြင်းနဲ့ကြွယ်ဝခြင်းနဲ့တားရှိခြင်းနဲ့အိမ်ရှိခြင်းနဲ့ယောက်ျားတော်လို့ခြင်းနဲ့မိဘတော်တော်လို့ခြင်းနဲ့ဘုရားကကျွန်တော်ကိုပေးထားပြီးသားတော်တော်အာမင်အကုန်လုံးကျွန်တော်စုဘုရားကပေးထားပြီးသားပဲရှိထားပြီးသားပဲကျွန်တော်ကခံနေဖို့ပဲလုပ်တာဟာလေလုယာအဲ့တော့ကျွန်တော်ကိုမရှိဘူးဆိုတော့အုံနောက်အတိညာကိုစာရကပေးပြီးတော့ကျွန်တော်ကိုတနည်းကိုတွေတော့မနာနိုင်လူတွေနဲ့မိတ်ဆွေရမပြုတ်နိုင်တော့ဒီနေ့မယုံသားမမှန်ကန်တဲ့ပုံစံမျိုးနဲ့ကျွန်တော်တို့ပတ်စံပဲရရအောင်ရှာခိုင်းပတ်စံရဲ့ကျင်းကျုံဖြစ်ခဏတာဆာမှာဖြစ်တယ်ဒီပုံမှာတော့ဟာလေလုယာကျွန်တော်စီမှာကိုရှိတာပဲကောင်းကင်နဲ့ဒီကျူကိုဖန်ဆင်းတဲ့ဘုရားရှင်ခပ်တဲ့မောင်ရည်ကိုပိုင်တဲ့ဘုရားရှင်သူ့ရဲ့သားသမီးဖြစ်နေပြီကျွန်တော်စီမှာအားလုံးရှိနေပြီကျွန်တော်ခလေးလို့ပြောတယ်အဲ့တော့ကျွန်တော်မရှိသလိုနဲ့စူးစမ်းရှာဖွေရတာဆာမှာဆရာကကျွန်တော်ကိုဟိုအပ်ပေးတယ်ဒါပေးမယ်ကျွန်တော်ကိုလုပ်တယ်သူစီကနေပြီးတော့ဘုရားစီမှာရှိပြီးသားခါရီတော့ကိုပဲသူကလည်းရုပ်ထုတ်တော့သူကသူစီမှာမရှိဘာမှမရှိအကုန်လုံးဘုရားကဖန်ဆင်းတာဘုရားစီကလာတယ်ဒီပဲသူစီကလာတာဘူးမှမရှိဘုရားစီကလာတဲ့ဟာတွေဘုရားပိုင်တဲ့ဟာတွေပဲသူကသူပိုင်တယ်လို့လည်းကျွန်တော်ကိုလက်ဖြတ်တော့ဒီကိုဒါပေးမယ်ညာပေးမယ်ဆိုကျွန်တော်တို့လုပ်တယ်ဒါပေးမယ်အိမ်ပေးမယ်နိုင်ရည်အသစ်ပေးမယ်အလုပ်ကျိုးစားအကြည့်တော့တော့ပဲအကြည့်တော့အဆင်ပဲညီကောင်မောင်တို့ရဲ့လည်းဒီလိုမဆိုင်တဲ့ကိစ္စမရှိဘူးရှင်းပြအမွေတွေကလုံးညောင်းတော့နော်မောင်တို့ရဲ့ရည်ပြင်းရည်ပြင်းရထုတ်ချင်ထုတ်ချင်ရစာရကကျွန်တော်တို့လုပ်တာဖြစ်တယ်ဒီကောင်မောင်တို့ယေရှုခရစ်တော်ကိုစာရကနော်ရက်သေးဆက်အစာဆောင်တဲ့ချိန်မှာစာရကသူ့ကိုပြောတယ်ငါ့ကိုရှိဖို့ပါလေပြည်လာတိုင်းနိုင်ငံအများကြီးပဲမြို့မှာပေးမယ်ရည်တော်ကယေရှုကသူကဘုရားလေလူစားတိခံတဲ့ဘုရားလေရှိတဲ့အလဲအားလုံးကိုသူပိုင်တဲ့လူလေသူပိုင်တဲ့ဟာတွေကနေစာရင်ကယူတယ်သူ့ကိုပေးမယ်ဆိုတော့ဒါဟာတာမဟုတ်ဘူးလားစနေကြီးကျွန်တော်တို့ဒါပဲကျွန်တော်တက်တာအရာအားလုံးကဘုရားပိုင်တာဘုရားရဲ့သားမျိုးကျွန်တော်အားလုံးပိုင်တာအဲ့တော့ဒီနိုင်ငံမှာကျွန်တော်တို့ဘုရားပိုင်တဲ့နိုင်ငံဖြစ်တယ်ဩစတြေးလျလည်းဩစတြေးလျအစိုးရနော်ကျွန်တော်တို့အာဟာလေစကော့တ်Scott Morrison, I didn't know him. Immigration officer, got the same two people, which are brought visa young. But he asked me to go pick up the day. Amen. He asked me to go to Nangan was so yassy, he got it. He asked me to go to him, broke in a thing by him. Not so much, but the office was not to go. Ayaha Alaba. Cut the oil, Jesus, she's not going to work again.ဝန်ခံရဲ့နာရီရဲ့တကယ်ယေရှုခရစ်တော်နာမကိုခေါ်ရမယ်တော့ဘုရားရှိခိုးဘာလာစင်ပြေဝန်ခံဖို့ပဲရှိတယ်။ဆာလံခြင်းဆိုပြီးတော့ကျေးဇူးတော်ချီးမောက်ဖို့ပဲရှိတယ်။အာမင်။ကျွန်တော်ဗီဇာမရောက်ဘူးတို့တော့လည်းရပြီသားဖြစ်တယ်။ကျေးဇူးတော်ချီးမောက်တဲ့ကိုရောရှင်ပါ။အာမင်။ဒီနိုင်ငံသားဖြစ်တယ်ကျေးဇူးတော်ချီးမောက်တယ်။ဘာလို့ဆိုကိုရောရှင်ဘုရားကဒီနိုင်ငံကိုဆုပြတော်ဘုရားရှင်ဖြစ်တယ်။သူရဲ့သားသမီးဖြစ်တယ်ကျွန်တော်ပိုင်ပြီးသားဖြစ်တယ်။ဟာလေလုယာ။အဲ့ဒီလိုဒီကောင်နဲ့ကျွန်တော်အသက်ရှင်ပါအဲ့တော့ဝိညာဉ်တော်ရဲ့ပြီးသွားတဲ့အသက်တာရဲ့နမိတ်တက်တာဖြစ်တယ်ဒီပုံမှာမဟုတ်အဲ့ကြောင့်ကျွန်တော်တတိယဆင်ရှင်စာတန်မှာလည်းကသူစီမှာဘာမှရှိဘာပါဝါမှရှိသူစီမှာရှိတဲ့ပါဝါကကျွန်တော်တို့ကိုသူကခိုင်းစားပြီးတော့ကျွန်တော်တို့ကသူ့အတွက်လုပ်ပြီးလို့သူရတဲ့ပါဝါပဲရှိတယ် original သူစီမှာငကုံမူရင်းဘာပါဝါမှမရှိ It doesn't have any powerHe only has the power that we give him. And I just want to tell you that he has given you the energy of the day. You know what? I'm not going to tell you that you have given me the day. You have given me the day. You have given me the day. Hallelujah. No. I just want to tell you when you know that you are at the time.အ
မြဲတမ်းဒီနေ့စာရင်ချင်းကိုစုပ်ပြီးတော့ဘုရားရှင်ကိုကြည်ဝင်တဲ့တက်တာဖြစ်ပေါ်ရတဲ့အရေးကြီးတာဒီကိုကြောင့်ပြောနေချခြင်းနဲ့ကြောင့်ပြောခရစ်တော်ကိုခံရတော့အဖြစ်ချင်းချင်းပြောက်အောင်ပြောက်နေချတဲ့နေချတော့နေချပြီးတော့နေတော့တက်တာပဲခရစ်တော်ရဲ့ဥပနာအတိအကျဖြစ်ကြလို့ပါအဲ့ဒါကြောင့်ဒီနေ့အဲ့ဒါကြောင့်ဘောအပြစ်ချခဲ့တယ်အမြဲတမ်းဘုရားရဲ့ကြည်လို့ကိုချီးမောင်းပါအမြဲတမ်းဘုရားရဲ့ကြည်လို့ကိုချီးမောင်းပါအမြဲတမ်းအရာခတ်တဲ့ကပြဿနာရှိသည်ဖြစ်စေပြောနေသည်ဖြစ်စေစိတ်မြင့်နေသည်ဖြစ်စေကျေးဇူးတော်ချီးမွမ်းပါပါဘုရားရှင်ကဒီနေ့အပေါ်ဖရာကိုကျွန်တော်တို့တက်တာပြုပေးရတယ်နော်ဝိညာဉ်တော်ဘုရားရဲ့ဥဆောင်ခြင်းသူ့ရဲ့ဖြားနဲ့ကျွန်တော်တို့တော့သူ့ရဲ့ဖြားနဲ့သူ့ရဲ့ဥဆောင်ခြင်းနဲ့ကျွန်တော်တို့တွေ့ရဆိုလို့ရှိရင်ဒီသူမကြိုက်မနစ်တတ်တဲ့အရာကိုကျွန်တော်လုပ်မအောင်လုပ်ဖြစ်မအောင်ဘုရားမကြိုက်မနစ်တဲ့အရာတွေကိုကျွန်တော်တို့လုပ်ပြီးပြီဆိုရင်ဒါမှမဟုတ်ဘူးကျွန်တော်ချစ်ချင်းကုန်တာပါ။ဟာလေလုယာ။ဒါမှမဟုတ်ဘူး။ဒါဒက်နစ်မဟုတ်ဘူး။ဆိုပြီးချစ်ချင်းကျွန်တော်ကိုမရ။ My true identity ကကျွန်တော်ဆိုတော့သူကဝိညာဉ်တော်ရဲ့ဝိညာဉ်တော်နဲ့မွေးတော်သူဖြစ်တယ်။ဝိညာဉ်တော်ဥစ္စာတော်သူဖြစ်တယ်။ဝိညာဉ်တော်ရဲ့ဖြစ်အားနဲ့တော်သူဖြစ်တယ်ဆိုပြီးကျွန်တော်အမြဲတမ်းပုံပြတဲ့ကျွန်တော်ပြန်အသက်ရှင်တော့ဘယ်လိုကျွန်တော်ပေါင်းပေးချင်တာလဲ။ရောက်တိုင်းစီပေါ်ဖြာရှင်ကောင်းကြည့်ပြီးပါစေ။Yeah. Yeah. Yeah. Yeah.